ခေနောက်တစ်ခုကကျွန်တော်တို့ဒီ Excel ကျွန်တော်အုပ်ပေးထားတဲ့ file နဲ့က D1 အတွက်ပို့ထားတဲ့မှာ sales data 2013.xlsx ဆိုတဲ့ file နေရှိတယ်။အဲ့တော့အဲ့ထဲမှာဒါကကျွန်တော်ပြောရလို့ရှိရင်ဟို event excel course မှာသင်ရမယ့်ဟာမဟုတ်ဘူး။သို့တော်သိဘူးလေ့ကျင့်ခန်းပေါ့။ပြန်လုပ်တဲ့ဟာလေးပေါ့ကျွန်တော်ပေါင်းလို့မြောက်စားပြန်လုပ်တဲ့ဟာပေါ့။အဲ့တော့အခုများသွားပြင်းကကျွန်တော် January February March April May January to ဒီစင်မှာလာတဲ့ရမှာမှာဟိုမှာဒီအပိုင်းတွေအတွက်ကိုကျွန်တော်ပါတယ်တူတယ်ဆိုတဲ့တောင်ပေါင်းပါပေါ့။ sum function ကိုသုံးပါပေါ့။နောက် count sales ဆိုတဲ့တောင် count function ကိုသုံးမယ် lower sales ဆိုတဲ့တောင် minimum function သုံးမယ် higher sales ဆိုတဲ့တောင် maximum function ကိုသုံးမယ်เนาะအဲ့တော့ဒီလိုမျိုးကျွန်တော်ပါဆိုရင် equal sum နဲ့ကနေပြီးတော့ပေါင်းတဲ့ဟာလေးဒီလိုပေါင်းတဲ့အခါကျရင်ဘာဖြစ်တော့ဆိုတော့ဒီမှာတော့ပေါင်းသွားတယ်ဒါပေမဲ့ကျန်တဲ့နေရာကြီးကျရင်လည်းကျွန်တော်ဒါမျိုးတွေလိုက်လုံနေရတာအလုံးရှုပ်တယ်အဲ့ကျရင်ဘာလုံးမလုံးဆိုလို့ရှိရင်ဂျာကကျွန်တော်တည်ပြီးသားဟာတွေပြောတဲ့ထဲမှာပါတချို့မတည်သေးတဲ့ဒီအပိုင်းပေါ့ shift January ကနေပြီးတော့ဒီဇင်ဘာတိကိုကျွန်တော် keyboard ကနေပြီးတော့ shift ဖိထားပြီးတော့ double click เนาะclick ချထားလိုက်မယ်ဆိုလိုချင်တာအားလုံးကိုဆက်လက်မှတ်ထားတယ်ပုံစံနေအားလုံးကအတူတူပဲဟိုအဲ့တော့ဒီထဲမှာမှ equal sum အဲ့ဒါကောက်ချလိုက်တယ်ပြီးရင်ကျန်တဲ့ဟာတွေဒီဟာတွေအတွက်ဆိုလို့ရှိရင်ဒီတိုင်းပဲဟို right click ကိုဖိပြီးတော့ဆွဲပြီးတော့မှနောက် fill without formatting ဆိုပြီးတွားရင်လည်းရတယ်ဒါမှမဟုတ်ရှင်တချို့ကြောက်လည်းဒီလိုမျိုးဆွဲထားတယ်တော့ရတယ်ပြဿနာမရှိဘူးကြိုက်သလိုလုပ်လို့ရတယ်โอเคအဲ့တော့ကျန်တဲ့ဟာတွေအတွက်ဆိုလို့ရှိရင် count ဆိုလို့ရှိရင် equal count ဘယ်နဲ့ဘယ်ဒီလို့ဆိုရင်ဒီကနေပြီးတော့ဒီဘက်ထိဒီကောင်ပါလို့ဆိုရင်ဟောပါမှာ now lower sales ကတော့ဘာလို့သုံးလို့ဆိုရင် minimum နဲ့သွားမယ် equal main function ကိုသုံးမယ်ဒီကနေပြီးတော့ဒီထိနေရင်34ကအနည်းဆုံးပေါ့အနည်းဆုံးရောင်းစီက34နဲ့ရောင်းစီရပါတယ်အမြင့်ဆုံးကဘယ်လောက်ကြည့်လို့ဆိုရင် equal maximum နဲ့သွားမှာမက်ဆီမမ်နဲ့သွားမယ်ဒါခောက်ချလိုက်ပါပြီးရမဒီရာလေးကိုဆွဲချလိုက်မယ် okay နောက် drag and drop ဆွဲချလိုက်မယ်ကျန်တဲ့နေရာလေးလည်းတုံသွားကြည့်အောင် favorite အဲ့တော့ဒီကောင်လေးဒီကျန်တဲ့နေရာကြီးမှာဗာပြည့်နေလို့ဆိုလို့ချင်းအကောင်လုံးအတူတူလေးပြည့်နေတွေ့တတိထားမိလားမသိဘူး။5 4 4 5 9เนาะ5 4 4 4 8 8 4 8 1เนาะဒီကောင်လေးကဘာလို့ဆိုရင်34 54 1 1 9 1 1 6เนาะဒီကောင်လေးတော့ချိန်ပါတယ်။အဲ့တော့ဒီမှာကျွန်တော်နားလည်ထားပါသည်ဒါကတော့ကျွန်တော်တချို့နေရာကြီးမှာကျွန်တော်ကဒီ landing purpose အတွက်လုပ်ထားမှလို့နည်းနည်းတူနေရလေးရှိကောင်းရှိနေ copy paste လုပ်နေသို့တော့ခုနကတော့ကျွန်တော်လုပ်တဲ့ technique ပေါ့တခါတည်းလုပ်လိုက်တဲ့အခါမှာကျန်တဲ့ January to December ဒီ sales နဲ့ပတ်သက်တဲ့ဟာတွေ data တွေအကုန်လုံးတို့ sum လုပ်တဲ့ count လုပ်တဲ့minimum maximum definition တွေအားလုံးဒီအကျိုးရှိရှိကျွန်တော်နောက်တင်ရမှာနေရာတခြားအားလုံးမှာရောက်သွားလားမရောက်သွားလားမြင်ရတာเนาะနောက်ပိုင်းကျရင်ကျွန်တော်တို့ဒါကတော့သွေးပူလေးချင်းကပြန်လုပ်တဲ့အနေနဲ့လုပ်တဲ့ဟာလေးပဲဖြစ်တယ်နောက်တင်ငန်းစာကြီးကြလို့ရှိရင်ကျွန်တော်တို့ advance နဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့ဆက်သွားကြမှာ